2016 American သမ္မတရွေးကောက်ပွဲကိုဝင်ရောက်နှောက်ယှက်ခဲ့တဲ့ရုရှားနဲ့သမ္မတဒေါ်နယ်ထရမ့်ရဲ့မဲဆွေချင်းရဲ့အဖွဲ့တွေကြားမှာပူးပေါင်းဆောင်ရွက်မှုရှိမရှိစုံစမ်းစစ်ဆေးခဲ့တဲ့အထူးစုံစမ်းစစ်ဆေးမှု Robert Mueller ရဲ့အစီရင်ခံစာအပြည့်စုံကိုထုတ်ပြန်ပေးဖို့ American တရားရေးဌာနကိုအတိုက်ခံဒီမိုကရက်တွေကတောင်းဆိုလိုက်ပါတယ်။ Mueller ရဲ့အစီရင်ခံစာကိုအနည်းချုပ်ထုတ်ပြန်ခဲ့တဲ့ရှေ့နေချုပ် William Barr ကတော့သမ္မတထရမ့်ရဲ့မဲဆွေချင်းရဲ့အဖွဲ့နဲ့ရုရှားတို့ပူးပေါင်းဆောင်ရွက်ခြင်းမရှိဘူးလို့ဖော်ပြထားပါတယ်။တချို့အပိုင်းတွေကိုဖတ်လို့မရအောင်အမဲအောင်မှင်နဲ့ဖုံးအုပ်ထားမဲ့စီရင်ခံစာပြည်စုံကိုဒီလလယ်ပိုင်းမှာထုတ်ပြန်ပေးမယ်လို့ရှင်းနေချုပ်ဘားကပြောပါတယ်။လွှတ်တော်ဆိုင်ရာ view သတင်းတော် Catherine Gibson ပေးပို့တဲ့သတင်းကိုတော့နန်းလောင်ကပြပြပေးပါလိမ့်မယ်ရှင်။အထူးစုံစမ်းရေးမှူး Mr. Mueller ရဲ့စီရင်ခံစာအပြည့်အစုံကို April 2ရက်နေ့နောက်ဆုံးသာထုတ်ပြန်ပေးဖို့ Democrat တို့ကတောင်းဆိုခဲ့တာပါ။You look at every prior case of an independent counsel and Mueller တူစုံစမ်းရေးမှုတွေအရင်ကစုံစမ်းစစ်ဆေးခဲ့တဲ့အဖြစ်အပျက်တွေမှာတော့အစီရင်ခံစာအပြည့်စုံကိုတရက်နှစ်ရက်အတွင်းထုတ်ပြန်ပေးတာပါ။ဒါကြောင့်အခုဒီမှာဖြစ်ပျက်နေတာကရှေ့ကအစဉ်လာနဲ့လုံးဝဆန့်ကျင်နေတဲ့အပြင်တရားမျှတမှုလည်းမရှိပါဘူး။ဆက်မျက်နှာ၄00ရှိတဲ့အစီရင်ခံစာကိုရှင်းနေချုပ် William Barr က၄မျက်နှာစာအနည်းချုပ်ထုတ်ပြန်ခဲ့တာပါ။အစီရင်ခံစာအဖြစ်အစုံကိုထုတ်ပြန်ပေးဖို့ဆန့်ကျင်စရာအကြောင်းမရှိဘူးလို့ပြောဆိုထားတဲ့သမ္မတဒေါ်နယ်ထရမ့်ကအင်္ဂါနေ့မှာတော့လေးတန်းပြောင်းသွားပါတယ်။I'll rely on the attorney general to make decisions. ရှင်းနေကြိုးရဲ့ဆုံးဖြတ်ချက်ပေါ်ယုံကြည်ပါတယ်။ဒါပေမဲ့ဒီမိုကရက်တွေကတော့ဘယ်လိုသတင်းအချက်အလက်မျိုးပဲရရကျင်းတတ်ကြမှာမဟုတ်ပါဘူး။သူတို့ဘယ်တော့မှမရခဲ့ဘူးတဲ့စာရွက်အထောက်အထားတွေထုတ်ပေးရင်တော့ဒီမိုကရက်တွေဘက်ကကျင်းတတ်နိုင်မှာမဟုတ်ပါဘူး။ဒါကြောင့်ဒါကအချိန်ဖြုံးယုံတက်တက်ပဲလို့ပြောနိုင်ပါတယ်။ဒါကအောက်တန်းကျတဲ့နိုင်ငံရေးလို့ရပါပဲ။အစီရင်ခံစာအပြည့်စုံထုတ်ပြန်ပေးဖို့အောက်လွှတ်တော်ကတရားရေးကော်မတီဥက္ကဋ္ဌ Jerry Nadler နဲ့ထောက်လှမ်းရေးကော်မတီဥက္ကဋ္ဌ Adam Schiff တို့ရဲ့ကြိုးပမ်းချက်ကိုပုဂ္ဂိုလ်ရေးတက်ခဲ့မှုအဖြစ်သမ္မတထရမ့်ကပြောဆိုနေတာပါ We're going to insist that the entire report ဒီစင်ခန်းစားပါချက်လက်အလုံးကိုထုတ်ပြန်မှုကျွန်တော်တို့ဆက်ပြီးဖိအားပေးမှာပါ Mr. Barr တင်ပြမဲ့စင်ခန်းစားပါချက်တချို့ဒါမှမဟုတ်စင်ခန်းစားပါချက်တွေကိုမှင်းနဲ့ပိတ်ဖြတ်ထားတဲ့မိတူကတော့ကျွန်တော်တို့မလို့ချင်ပါဘူးဒီစင်ခန်းစားရဲ့ချက်လက်တော်တော်များဖြစ်တဲ့ထူးခုန်သမားရေးအဖွဲ့ရဲ့တွေးရှိချက်တွေအလုံးကိုထုတ်ပြန်မှုအတွက်ရှင်းနေချက်အနေနဲ့တရားရုံးရဲ့ခွင့်ပြုချက်မယူနိုင်စရာအကြောင်းလည်းမရှိပါဘူး Watergate အမှုတော်ကအလားတူရှိခဲ့မှုပါတယ်သမ္မတကစစ်ချက်ရွေးခန့်ထားတဲ့ရှင်းနေချက်ကသမ္မတကတရားရေးမှာဝင်ရောက်ဆွတ်ဖက်နှောက်ယှက်မှုနဲ့ပတ်သက်လို့မူလာရဲ့အစီရင်ခံစာပါတွေးရှိချက်တွေကိုစန့်ကျင်ပြီးဖျောက်ဖျက်ပြစ်မဲ့ကိစ္စကိုတော့ကျွန်တော်တို့ကခွင့်ပြုနိုင်မှာမဟုတ်ပါဘူးအစီရင်ခံစာအပြည့်စုံထုတ်ပြန်ရေးကိစ္စဟာအမေရိကန်ပြည်သူလူထုအတွက်ဘယ်လိုအကျိုးရှိနိုင်မလဲဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးပါတီနီယက်စ်လုံးကငြင်းခုန်နေတာပါImperial ပြောခွင့်ရသူ Sarah Sanders ကအခုလိုမြင်ပါတယ် They lost in 2016 they lost because they ချက်ရွေးကောက်ပွဲမှာ Democrat တို့ရှုံးနိမ့်ခဲ့တာကရုရှားနဲ့သမ္မတ Trump တို့ပူးပေါင်းကြံစီခဲ့တယ်ဆိုတော့မှန်ကန်မှုမရှိတဲ့ကိစ္စကို American ပြည်သူအားလုံးကိုယုံကြည်လာအောင်ကြိုးစားခဲ့တဲ့အတွက်ဖြစ်ပါတယ်ဒီကိစ္စကအရင်တုန်းကတော့အခုအထိအလိမ်ညာကိစ္စပဲဖြစ်တာပါဒါနဲ့ပတ်သက်ပြီးသူတို့ဆက်ပြီးတော့ရှုံးနေဦးမှာပါတနိုင်ငံလုံးမှာရှိတဲ့ပြည်သူပြည်သားတွေလိုပဲရှေ့ဆက်သွားဖို့တချိန်ချိန်မှာဒီမိုကရက်တွေဆုံးဖြတ်ရပါလိမ့်မယ်။ဝင်လင်းမြင်သားမှုရှိရေးကအဓိကတော့ချက်ဖြစ်တယ်လို့ဒီမိုကရက်တို့ကပြောပါတယ်။အစီရင်ခံစာကိုထုတ်ပြန်မပေးသေးတာဒါမှမဟုတ်မင်မဲတွေနဲ့တားပြီးတော့ထုတ်ပြန်တာမျိုးဆိုရင်တော့ဝင်လင်းမြင်သားမှုရှိမှာမဟုတ်ဘူးလို့လည်းပြောပါတယ်။ I'd hate to think that the attorney general အစီရင်ခံစာထဲမှာဘာတွေပါတယ်ဆိုတာအချိန်ကြာလာတာနဲ့အမျှလူထုရဲ့စိုးရိမ်မှုတွေပျောက်ကွယ်သွားမယ်ဆိုတဲ့မျှော်လင့်ချက်နဲ့ရှင်းနေကြုတ်ဘက်ကအချိန်ဆွဲပြီးလုတ်ကင်နေမယ်လို့ကျွန်တော်မယူဆချင်ပါဘူး။ဒီလိုအချိန်ဆွဲထားမယ်ဆိုရင်အစီရင်ခံစာကိုမင်မဲတွေနဲ့တားပြီးတီးဖြတ်ဖို့သူ့မှာအချိန်ပိုရသွားနိုင်ပါတယ်။ဒါဆိုရင်တော့အစီရင်ခံစာကလွတ်တော်နဲ့ပြည်သူလူထုတွေနဲ့ဆက်ဆက်မှုရှိတဲ့အစီရင်ခံစာမျိုးဖြစ်ကောင်းဖြစ်သွားနိုင်ပါတယ်။ဒီကနေ့လွတ်တော်မှာမဲပေးအတည်ပြုပြီးရင်တော့မစ္စတာမူလာရဲ့အစီရင်ခံစာအပြည့်စုံထုတ်ပြန်ဖို့အောက်လွှတ်တော်ကတရားရေးကော်မတီဥက္ကဋ္ဌ Jerry Nadler ကတရားရေးဌာနကိုသမန်စာထုတ်နိုင်တော့မှာပါ။ရှင်နေချုပ်ဘားကိုလည်းလွတ်တော်မှာချက်ချင်းလာရောက်ထွက်ဆိုဖို့မစ္စတာနက်လာကတောင်းဆိုလိုက်တာဖြစ်ပါတယ်ရှင်။